အားလုံးပဲမင်္ဂလာပါ Technic လိုင်းမှာကြိုဆိုပါရစေအခုဗီဒီယိုက solar တစ်ခုတက်ဆင်ဖို့ရာစိုက်စာရေးဆင်းတဲ့အခါမှာဘာတွေလိုအပ်မလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ် solar တက်ဆင်ဖို့ရာပထမဆုံးကျွန်တော်တို့တက်ဆင်မဲ့ location ကိုစိုက်စာရေးအရင်ဆင်းပေးရပါမယ်ကျွန်တော်တို့တက်ဆင်မဲ့အိမ်ရဲ့ပတ်ဝန်းကျင်အခြေအနေထက်မြင့်တိုက်တွေကကွယ်နေရလားကိုတက်ဆင်မဲ့ location မှာကွယ်နေရလားပြီးတော့ဒီ solar တက်ဆင်မဲ့နေရာရဲ့နေအောင်ရရှိမှုအခြေအနေကဘယ်လိုလဲအိမ်မှာရှိတဲ့လျှက်စစ်ပစ္စည်းတွေကတစ်နေ့မှာဘယ်နှနာရီသုံးပါလဲ total work ကဘယ်လောက်ရှိလဲစသဖြင့်ကျွန်တော်တို့ solar တက်ဆင်ဖို့ရာ site survey ဆင်းပေးရပါမယ်အရန်ဝေးလို့ကိုယ်တိုင် survey မဆင်းနိုင်တဲ့နေရာတွေမှာဆိုရင်အိမ်ရှင်ကိုဆက်သွယ်မြင်ရပါမယ်ဆက်သွယ်မမြင်ရမဲ့နဲ့ line ပေါ်ကနေကျွန်တော်တို့တွက်ချက်ပြီးတော့ဈေးတင်မိလိုက်ရင်အလွယ်လွယ်မှာဖြစ်သွားနိုင်ပါတယ် site survey ဆင်းဖို့ဘာလို့လိုအပ်လဲဆိုတော့ကျွန်တော်တို့အမှန်တကယ်တက်ဆင်တဲ့အခါမှာလွှဲလျှော်မှုမရှိအောင်လို့ဖြစ်ပါတယ်ဒီ site survey size assessment လုပ်တဲ့အခါပထမဦးဆုံးလိုအပ်တဲ့အရာကတော့ဒီ shape analysis လို့ခေါ်တဲ့ဒီ solar ပြားပေါ်အရိပ်ကျမှုအခြေအနေကိုပထမဆုံးစစ်ဆေးရပါမယ်ကိုတက်ဆင်မဲ့ဒီ solar ပြားတွေပေါ်ကိုအရိပ်ကျရောက်နေလို့မရပါဘူးကိုတက်ဆင်မဲ့ဒီ solar ပြားတွေပေါ်ကိုအရိပ်ကျနေရင်က solar ကနေရရှိထွက်ရှိမဲ့စွမ်းအင်ပမာဏကအပြည့်အဝမရရှိနိုင်ပါဘူးဘေးကအထက်မြင့်တိုက်တွေအပင်တွေကြောင့်လိုအပ်တဲ့စွမ်းအင်ပမာဏကို solar ကမထုတ်ပေးနိုင်ဘူးဆိုရင်ကျွန်တော်တို့ကဒီ solar ပြားတွေကိုထပ်တိုးတက်ဆင်ပေးရပါမယ်အပင်ကြောင့်အရင်ကျနေက solar ပြားတက်ဆင်လို့ရပြီမဲ့တိုက်အထက်မြင့်တွေကိုတော့ဒီကျွန်တော်တို့ဖြိုဖျက်ပြလို့မရဘူးပေါ့နော်အဲ့ထက်ပိုဆိုတာကတိမ်တွေထူထားရင် solar ပြားထပ်တိုးရင်လည်းမရရှိနိုင်ပါဘူးကျွန်တော်တို့ solar ပြားတွေတက်ဆင်တဲ့အခါမှာဒီ solar ပြားနှစ်ချက်ကိုထပ်ပြီးတော့တက်ဆင်လို့မရပါဘူးတက်ဆင်ဖို့ရာအကွာဝေးတဲ့ inter-row spacing တွက်ရပါမယ် solar နှစ်ချက်လုံးနေအောင်ရရှိဖို့ဒီ distance အကွာဝေးကိုတွက်တာကိုတော့ကျွန်တော် inter-row spacing calculation လို့ခေါ်ပါတယ်ကျွန်တော်တို့ပုံပါ solar ပြားနှစ်ချက်ကို inter-row spacing calculation ရတွက်ချက်လိုက်မယ်ဆိုရင်ဒီ solar ပြားနှစ်ချက်ကထပ်မနေတော့ဘဲနဲ့အရှိရဆိုလာပြလည်းနေအောင်ခြေအပြေးဝရရှိပြီးတော့အနောက်ကဆိုလာပြလည်းနေအောင်ခြေအပြေးဝရရှိတော့မှာဖြစ်ပါတယ် inter-row spacing calculation ရဆိုလာပြတွေတက်ဆင်ဖို့ကျွန်တော်တို့တက်ဆင်မဲ့ location အိမ်ရဲ့ခေါင်မှုကဒီဆိုလာပြနှစ်ချက်အကွာဝေးကိုတက်ဆင်လို့ရရလားမရရလားဆိုတော့လည်းကျွန်တော်တို့ကသိရှိဖို့လိုအပ်ပါတယ်ကျွန်တော်တို့ဘက်ကတော့ inter-row spacing calculation ရတွက်ချက်လိုက်ပြီးတော့ဒီအမှန်တကယ် site ထဲမှာခေါင်းမိုးနေထားရတက်ဆင်လို့မရဘူးဆိုရင်လည်းကျွန်တော်တို့က action နဲ့စကားပြောရမယ်အနေထားဖြစ်သွားနိုင်ပါတယ်အဲ့ဒါကြောင့်ကျွန်တော်တို့ inter-row spacing calculation နဲ့ကိုတက်ဆင်မဲ့ location ရဲ့ပတ်ဝန်းကျင်အခြေအနေအရတစ်ထက်တည်းကျနေဖို့လိုအပ်ပါတယ်ထိန်ထူထပ်မှုနေအောင်ခြင်းများရှိမှုကြောင့်ကျွန်တော်တို့ solar ပြားတွေကိုထပ်တိုးတက်ဆင်ဖို့ရာအတွက်လည်းဒီ action ကိုတစ်နေ့မှာဒီပတ်ဝန်းကျင်ကနေအောင်ကြီးအချိန်ဘယ်လောက်ရလဲတစ်နေ့ကိုဘယ်နှစ်နာရီလောက်နေအောင်ကြီးရရှိလဲဆိုတာကိုသိရှိထားဖို့လည်းလိုရပါတော့ပြင်ပြဖို့လည်းလိုအပ်ပါတယ်နောက်တစ်ချက်ကတော့ပုံမှာပါတဲ့ဒီ solar ပြား1 angle လို့ခေါ်တဲ့ဒီ solar ပြားတက်ဆင်တဲ့အခါမှာစောင်းရမယ့် degree ကိုလည်းသိရှိထားဖို့လိုအပ်ပါမယ်နောက်တစ်ချက်က inter-row spacing တက်ဖို့ဒီခေါင်းမိုးရဲ့အခြေအားဘယ်လောက်လဲ1 angle calculation လုပ်ဖို့ရလဲခေါင်းမိုးကစောင်းနေရလား flat shape လားလာတာဆောင်လား roof slab rooftop ပဲထားလားအဲ့ဒါတွေလည်းသိဖို့လိုအပ်ပါမယ်solar ပြားတွေကိုခေါင်းမိုးတွေပေါ်တက်ဆင်တဲ့အခါကိုစောင်းကျင်တဲ့ degree တိုင်းရှောက်ပြီးစောင်းလို့မရပါဘူးကျွန်တော်1 angle calculation ရရှိလာတဲ့ degree တိုင်းသာတက်ဆင်ပေးရမှာဖြစ်ပါတယ်နောက်တစ်ချက်ကကျွန်တော်တို့နေအောင်ကြီးတွားရလမ်းကြောင်းကိုလည်းသိရှိထားဖို့လိုအပ်ပါမယ်ကျွန်တော်တို့ solar ပြားတက်ဆင်တဲ့အခါနေဘက်ကိုမျက်နှာမူပြီးတော့တက်ဆင်ရပါမယ်အခုလိုစိုးကျိုးကောင်းကျိုးတွေတည်ထားမှသာအင်ရှင်နဲ့စိုက်စာပေမှာတွေ့ဆုံတဲ့အခါရိတ်တော့ကျနေတဲ့ solar ပြားတွေထပ်တိုးတက်မလားကုန်ကြစည်တော့ထပ်တိုးမယ်ဒါမှမဟုတ်ဘူး solar ပြားတွေဒီတိုင်းမတက်မယ်ဆိုရင်တော့ကျွန်တော်တို့ဒီရရှိမဲ့စွမ်းရည်ပမာဏတော့လျော့နေမယ်စိုးကျိုးကောင်းကျိုးတွေကိုကျွန်တော်အင်ရှင်တွေကိုကျွန်တော်တို့ကရှင်းပြပေးနိုင်မှာဖြစ်ပါတယ်ကဲလို့ကိုကဘာမှမသိထားဘူးဆိုရင်တော့ဒီ site survey ဆင်းတဲ့အခါမှာအခက်အခဲတွေ့နိုင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်